มิงลาบาชินบัสไกปัญญาติจายชาแนลมาจูดูบาร์เรติเชกาโรตัวเป็นผิวผิวบาร์เรติเชกาโรกรีฟูสิ่งนั้นสาดมาปัญญาติจานี่เรศยามาผิวบาร์เรตินี่ติมจ้าเป็นแม่ติงเงาสังการโรตัมไม่อะเคนตีจันโนตูนัยเงี้ยอาจารย์ผิวบาร์เรโอ้บาบีเคนตีจีอาเอาจันโนตูอีนัยเงี้ยเนี่ยจันโนตูอีนัยเงี้ยเป็นนัยเงี้ยเลยมีมานัยเงี้ยมานอจันโนตูกูนี่ทายนี่นัยเงี้ยมีมานัยเงี้ยผิวบาร์เรเคนตีเอตีนอมีมานัยเงี้ยทีนี้อันนี้มีเมื่อตัวมีทีนี่รีบลุยชีบาร์เลยမြန်မာနိုင်ငံဒီနေရာနဲ့မြန်မာနဲ့တူမြန်အခြေအနေကိုအခြေအနေဘယ်လိုရှိပါရှိတလဲတဲ့နော်ကဲလေးလာကြည့်ရအောင်မြန်မာနိုင်ငံဒီနေရာကျယ်ဝန်းတဲ့အင်းကြီးချင်းနိုင်ငံတွေကိုလေးလာကြရအောင်မြန်မာနိုင်ငံနဲ့အင်းကြီးချင်းနိုင်ငံများပြပုံနဲ့တခြားလူပုံလေးကိုသိချာကြည့်ရအောင်မြန်မာနိုင်ငံတွေ့လာအဝါရောင်လေးနဲ့နော်ပြီးမှအိန္ဒိယပြီးတော့ဘင်္ဂလားဒေ့ရှ်ပြီးတော့ဘင်္ဂလားပင်လယ်အော်ကပလီပင်လယ်ထိုင်းနိုင်ငံအောက်မှာမလေးရှားအမီလီနာမှာပြီးနောက်မှာပြတော့ထိုင်းနိုင်ငံလာအိုပြီးတော့တိရုတ်နော်အဲ့ဒီနိုင်ငံတွေနဲ့မြန်မာနိုင်ငံကထိဆက်နေပါတယ်ဟုတ်ပြီဟုတ်ပါပြီဒီချေရိုးဆက်ပြီးတော့ကြည့်ရအောင်စာလေးဖတ်ကြည့်မယ်နော်မြန်မာနိုင်ငံဒီအာရှတိုင်းအရှေ့တောင်ပိုင်းတွင်တည်ရှိပြီး area 639,500 စတူရန်ကီလိုမီတာ 261,228 စတူရန်မိုင်ကျယ်ဝန်းသည်နော်မြန်မာနိုင်ငံကအရှေ့အာရှတိုင်းရဲ့အရှေ့တောင်ပိုင်းမှာတည်ရှိရဲ့ area က 639,555 စတူရန်ကီလိုမီတာနော်မာစတူရမိုင်က 36,228 ကျယ်ဝန်းသည်တောင်နှင်းမြောက်အရှည်ဆုံးကွာဝေးသည်2052ကီလိုမီတာခန့်ရှည်ပြီးအရှည်နှင်းနောက်အကျယ်ဆုံးကွာဝေးက639ကီလိုမီတာခန့်ကျယ်သည်ပြည်တော်စုမြန်မာနိုင်ငံဟူပြည်တော်စုသမ္မတမြန်မာနိုင်ငံဟူခေါ်သည်တော့ဒီထဲရုံနိုင်ငံဟူပြည်တော်စုသမ္မတမြန်မာနိုင်ငံဟူခေါ်ပါလေဟုတ်ပြီနော်မြန်မာနိုင်ငံနှင့်နယ်နိမိတ်ချင်းတိဆက်နေတဲ့နိုင်ငံများမှာဒီချိန်ခုနမြေပုံလေးပြပါရဲဗာလဲဘင်္ဂလားဒေ့ရှ်နိုင်ငံအိန္ဒိယနိုင်ငံတရုတ်နိုင်ငံလာအိုနိုင်ငံနဲ့ထိုင်းနိုင်ငံတို့ဖြစ်ပါတယ်နယ်နိမိတ်ချင်းတိဆက်နေဆိုတော့မြန်မာနဲ့လုံးဝကပ်ပြီးတော့ဆက်နေတဲ့နိုင်ငံတွေကိုပြောပြတာပါနော်ဟုတ်ပါပြီချေရိုးဆက်ကြည့်ရအောင်ဒုနိုင်ငံရဲ့ထူးခြားချက်ထူးခြားထင်ရှားတဲ့မြေမျက်နှာသွင်းပြင်ကိုလေ့လာကြည့်ရအောင်မြေမျက်နှာနိုင်ငံတစ်ခုမှာဆိုရင်မြေမျက်နှာသွင်းပြင်ကိုလည်းလေ့လာကြည့်ရမှာဖြစ်ပါတယ်ချေရုနိုင်ငံမြေမျက်နှာသွင်းပြင်ကိုချေရုလေ့လာကြည့်မယ်နော်ကျွန်တော်တို့မြန်မာနိုင်ငံမြေမျက်နှာသွင်းပြင်အခြေပြပုံနဲ့ဟုတ်ပြီနော်ဒီဘက်မှာဘယ်ဘက် sorry ဘယ်ဘက်တောင်စုံမှာအညွန့်နဲ့မြင့်မီတာတဲ့အောက်မှာရေးတဲ့ဒီမှာစီးတွေ့လားကလေးတို့9000 3000 9000အထက်ဆိုညိုရောင်လိမ့်ပေါ်ရောင်ဆို3,500ဟိုတဲတဲလေးအဝါနုသွား13,000အဝါရောင်လေးက10,000အောက်တဲ့အဲ့ဒါဘာလဲဆိုတော့အမြင့်ပေမီတာတွေကိုကိုစားပြုထားတာဖြစ်ပါတယ်ဒီချေတို့ကပုံလေးတွေမှာဆိုရင်မြင်းမျက်နှာသွင်းမြင်းတွေပြမယ်နော်ဟိုဇရားတွေချိတ်တွေကိုပြမယ်ဆိုရင်ဒီချေတို့ကအရောင်လေးတွေနဲ့ခွဲမယ်သင်္ကေတလေးတွေနဲ့ခွဲမယ်စသဖြင့်အမျိုးမျိုးလေးနဲ့ချေတို့ကပေါ်ပြကြပါတယ်ဟုတ်ပြီချေတို့တည်ရအောင်နော်ညီမပြီးတဲ့နော်မိသားစုသမားမြန်မာနိုင်ငံဟုတ်ပါပြီချေရိုးမြန်မာနိုင်ငံကိုချေရိုးမြန်မာနိုင်ငံအတွင်းထဲကိုဝယ်ကြည့်ရမယ်နော်ကြည့်ကြမယ်နော်အင်းတော်ကြီးအိုင်းနဲ့အင်းတော်ကြီးအိုင်းကဘယ်လောက်ဆိုမလဲအိုင်အင်းတော်ကြီးမြန်မာနိုင်ငံအပေါ်ပိုင်းချင်းတွင်းမြစ်ပိုင်းမှာဆိုတော့ပေ1000အောက်နော်ကုန်းမြင့်မြင့်ပေ1000အောက်အဲ့ဒါအေယာပရီမြစ်နော်ပေ3000လောက်ရှိမယ်အဲ့ဒီဘက်ကဟုတ်ပြီဆက်ပြီးကြည့်မယ်သွင်လွင်မြစ်ဘက်ဟိုင်းဘက်ကအယောင်လေးကနည်းနည်းရင့်လာပြီပေ3000ဝန်းနဲ့9000လောက်ရှိမယ်ဟုတ်ပါပြီချေရိုးအောက်ကိုဆက်သွားမယ်ဘလူးကျွန်းတို့ဘာတို့အဲ့ဘက်ကိုဆက်သွားမယ်နော်အဲ့ဘက်ကလည်းဘာလဲတထောင်အောက်ပဲဟုတ်ပြီလားနော်ဒါပေမဲ့တချေတို့ကမြန်မာနိုင်ငံမှာဟိုမြန်မာနိုင်ငံမှာတောင်တန်းနေတော့အများကြီးဖြစ်ပါတယ်နော်တောင်တန်းနေညီမျက်နှာသွင်းမြင်နေမှာကြည့်မယ်ဆိုတောင်တန်းနေကုန်းမြင့်မြင့်နေများတာတော့တွေ့ရမှာဖြစ်ပါတယ်နော်ဟုတ်ပါပြီချေတို့ဆက်ကြည့်ရအောင်မြန်မာနိုင်ငံဒီတောင်တန်းပေါ်များသောနိုင်ငံဖြစ်ပြီးတောင်တန်းများသည်ဟိမဝင်နာတောင်တန်းကြီးဤအဆက်ဖြစ်ကမြောက်ဘက်မှတောင်ဘက်သို့တဖြည်းဖြည်းနှိမ်ဆင်းသွားသည်မြန်မာနိုင်ငံလယ်ပိုင်းတွင်ကြီးမားကျယ်ပြန့်သောမေးပြန့်လွင်ပြင်ရှိသည်ကဲချေတို့ပုံလေးကိုပြန်ကြည့်ကြမယ်နော်ဒီမှာကြည့်ပါဦးဒီမှာဟိမဝင်နာတောင်တန်းအညိုဆုံးသူကအဲ့တော့9000အထက်ပေ9000အထက်တောင်မြင့်တာနော်9000အထက်တောင်မြင့်တယ်ဆိုတော့အမြင့်ကြီးပဲပေါ့အဲ့ဒီဟိမဝင်နာတောင်တန်းရဲ့အဆက်တွေ့လားအဲ့ညိုလေးကညိုလေးအနီလိုင်းလေးကိုကြည့်ပါအနီလိုင်းလေးကိုကြည့်ပါအနီလိုင်းလေးကဘယ်တဲ့ဝင်သွားမြန်မာနိုင်ငံအထက်အဖို့ပေါ့အင်းတော်ကြီးအိုင်တို့ဘာလို့မရောက်ခင်ဟိုးထိတ်ဘက်ပေါ့နော်မြန်မာနိုင်ငံအပြားဘက်မှာဟိမဝင်တာတောင်ထဲဆက်နေတယ်မြန်မာနိုင်ငံတောင်တန်းတွေပေါများတဲ့နိုင်ငံဖြစ်ပါတယ်နော်မြန်မာနိုင်ငံကဟိုတောင်တန်းနေရာဆိုရင်ဟိမဝင်တာတောင်ရဲ့အဆက်ဟိုပေါ့နော်အဆက်တွေဖြစ်ပြီးတော့တောင်ဘက်ကနေပြီးတော့မြောက်ဘက်ကိုနှိမ်ဆင်းသွားတယ်တဲ့နော်နောက်ပြီးတော့အလဲပိုင်းမြန်မာနိုင်ငံအလဲပိုင်းကတော့မြေပြန့်ရယ်မြေပြန့်ဒေသဖြစ်ပါတယ်တဲ့ဟုတ်လား